ပြည်သူတွေအနေနဲ့လာမယ့်ရွေးကောက်ပွဲမှာပြုပြင်ပြောင်းလဲလူစိတ်မရှိတဲ့ကိုယ်စားလှယ်တွေကိုမရွေးချယ်ကြဖို့စကိုင်းတိုင်းစီမံဘဏ္ဍာဝန်ကြီးကလူမှုသွေးဆောင်ပွဲမှာပြောဆိုခဲ့ပါတယ်ဒီသတင်းကိုအောက်ကလက်ကပြပို့ထားပါတယ်ခင်ဗျာစကိုင်းတိုင်းဒေသကြီးအုပ်ချုပ်ရေးတရားစီရင်ရေးဥပဒေပြုရေးစတဲ့မန်တိုင်း၃ရက်နဲ့ဒေသခံပြည်သူလူမှုသွေးဆောင်ပွဲကိုနိုဝင်ဘာလ26ရက်နေ့ကကလေးမြို့မှာပြုလုပ်ခဲ့ပါတယ်ဒီခဏမှာစီမံဘဏ္ဍာဝန်ကြီးကရွေးကောက်ပွဲမှာကိုယ်စားလှယ်ရွေးချယ်ရေးနဲ့ပတ်သက်လို့ရှောင်ကြဉ်ရမယ့်အချက်တွေကိုပြောဆိုခဲ့တာပါဒီလူမှုရဲ့ကိုစားလူမှုရဲ့ဟလာကွန်ပျူတာပေါ့နော်တစ်ခါနေတစ်ခါတော့ဖြည့်ရှင်းပြီးတော့ဒါတွေကိုကိုစားလို့ဆောင်ရမှာဖြစ်ပါတယ်အဲ့လိုမလုပ်ခဲနဲ့ဟလာကိုမဲပေးပြည့်ချမ်းနဲ့တော့ကိုစားလှယ်ကလူမှုမျက်နှာမကြည့်ရတဲ့ကိုကျင်းသားတွေဆောတဲ့ကွန်မြူနီပေါင်းစားတဲ့တော့ကိုစားလှယ်မျိုးတော့ရွေးချယ်တဲ့ဟာလုံအောင်မဟုတ်ပါဘူးဘာပြောတာနော်အဲ့ကိုစားပြုရဆိုတာကလူမှုကိုမျက်နှာမူရကိုစလေတွေဒါရွေးချယ်မှာဖြစ်ပါလေကိုစလေတွေအစည်းအဝေးတွေပဲတက်နေပြီးနိုင်မြေကွင်းစစ်မှုအားနဲ့ကပြည်သူနဲ့ထိတွေ့ဆက်ဆံမှုအားနဲ့နေတဲ့အတွက်ဒေသဖွံ့ဖြိုးရေးတွေမှာနင့်နာမှုတွေရှိနေတာကြောင့်စက်မှတ်ပေးဖို့ကိုလည်းဒေသခံတို့ကတောင်းဆိုခဲ့ပါသေးတယ်လူမှုအဲ့ဒါကိုဆက်တော့ကိုစလေတွေလိုအပ်ပါတယ်ကျွန်တော်ကလိုဖြစ်တယ်ဆိုတော့ဝင်ကြီးတယောက်ကလည်းကျွန်တော်တို့နိုင်ငံသားရရှိအောင်တောင်းတဆောက်ဖို့ဖြစ်တယ်ဆိုတော့နိုင်ငံသားတော်တော်ကိုတယောက်ပဲရှိတယ်အဲ့တော့ကျွန်တော်တို့တက်တော်ကိုယ်စားလှယ်တွေနဲ့ခံစားဖြစ်တာချော့တယ်ကျွန်တော်တို့လူတို့ရဲ့အတန်ကတော့မိခုတွေရေမိခုတွေများရုပ်ခံတယ်ကိုယ်စားလှယ်တွေနဲ့မြေကွင်းစေးရေးနဲ့ပတ်သက်လို့လွတ်တော်စီဝေးပြီးတိုင်းမှာမပြတ်မှားကြထားပြီးဆက်လက်ပြီးတော့လေပြည်သူနဲ့ထိတွေ့ကြဖို့ကိုတိုက်တွန်းပေးသွားမယ်လို့စကိုင်းတိုင်းလွတ်တော်ဥက္ကဋ္ဌကပြောဆိုခဲ့ပါတယ်လွတ်တော်ဥက္ကဋ္ဌဆိုတာပြည်သူကိုကိုစားပြုတော့ပြည်သူနဲ့ကိုထိတွေ့နေမှာဖြစ်ပါတယ်ပြည်သူရဲ့မှာနေပြီးမှပြည်သူ့အသားကိုတကယ်ခံစားထိမှတ်ပြီးမှကျွန်တော်တို့စီဝေးဆွေးနွေးရပုံပုံဖြစ်ပါတယ်ပြည်သူကိုစားပြောရေးဆိုခဲ့ပေးထားတဲ့ပုံပုံနဲ့လည်းတိကျနေတော့ပါတယ်။ကျွန်တော်တို့လွတ်တော်စီဝေးပြီးတိုင်းပြီးတိုင်းမှာကိုယ်တည်းလို့လည်းလည်းမှာဒီလိုနဲ့ဒီလိုဒီလိုဆက်မှာဝယ်စင်းဖို့လည်းလည်းချိန်ပေးပြီးမှတော့လည်းလည်းမှာဒီလိုလူမှုတွဲဆောင်ပွဲတွေကိုကလေးမျိုးတွေမကတခြားသောမျိုးနယ်တွေမှာလည်းလှုပ်ဆောင်ခဲ့ပြီးစကိုင်းတိုင်းအထက်ပိုင်းကမျိုးနယ်တချို့နဲ့နာဂဒေသမှာတော့လှုပ်ဆောင်ဖို့ကြံရှိနေပါသေးတယ်။တွဲဆောင်ပွဲတွေလိုက်လံလှုပ်ဆောင်ရတာကပြည်သူတွေသိကျင်တာမရှင်းလင်းတာတွေကိုတိုက်ရိုက်မေးနိုင်ဖို့နဲ့အစိုးရကဘာတွေလုပ်နေတယ်ဆိုတာကိုသိစေဖို့ရည်ရွယ်ပြီးလှုပ်ဆောင်နေတာလည်းဖြစ်ပါတယ်။ကျွန်တော်အောင်ကိုလပါ